Hormuz ရေလက်ကြားကိုဝင်ဖို့ကြိုးစားတဲ့သင်္ဘောနှစ်စင်းကိုအီရန်ကခြေရာခံမိတဲ့အကြောင်းပြင်ဒီကအရင်နေ့ရလို့အာဇာနည်နဲ့ပတ်သက်ပြီးဒုက္ခကြည့်ရတယ်ဘာညာရမတွေ့အောင်ဒီလိုကတော့ပန်းညံနေမှာဘယ်လိုရှိလို့ရှိမှာလဲဒုက္ခခုတော့ကောင်းတာဆက်လာတာဘာမှမတွေ့အောင်အဲ့တိုင်းမှာဆက်လာတင်းကျပ်ပိတ်ပင်မှုတွေကြားကအာဇာနည်နေ့အကြောင်းနဲ့မြန်မာအိန္ဒိယနယ်စပ်ပန်ဆောင်ဂိတ်ပြန်ဖွင့်မဲ့အကြောင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ဒီညအစီအစဉ်ကိုကျွန်တော်ပူပူကတင်ဆက်ပေးထားတာဖြစ်ပါတယ်Hormuz ရေလက်ကြားကိုအခွင့်မရှိဘဲဝင်ဖို့ကြိုးစားတဲ့သင်္ဘောနှစ်စင်းကိုခြေရာခံမိကြောင်းအီရန်ကပြောပါတယ်ဒီသင်္ဘောတွေမတော်တဆမှုတစ်ခုနဲ့ပတ်သက်ခဲ့မိတယ်လို့လည်းအီရန်ကဆိုပါတယ်တခြားသင်္ဘောနှစ်စင်းကတော့ရေလက်ကြားထဲဝင်ဖို့ကြိုးစားမှုကိုလက်လျှော့ခဲ့ကြောင်းပြောပါတယ်အီရန်ကနေဂျော်ဒန်ကအကဘာမြို့ကိုဥတီလာတဲ့ဒုံးကြီးတွေကိုလည်းဖော်ထုတ်နိုင်ခဲ့ကြောင်းနဲ့အစ္စရေးနယ်မြေတဲကိုကြောက်ရောက်လာနိုင်တယ်ဆိုပြီးအစ္စရေးစစ်တပ်ကသတိပေးခဲ့ပါတယ်။ဂျော်ဒန်နိုင်ငံတလွှာသတိပေးဩဝါဒန်ကြားခဲ့ရကြောင်းဂျော်ဒန်အစိုးရရုပ်သံကနေကြေညာပါတယ်။ဂျော်ဒန်နိုင်ငံမှာအမေရိကန်တပ်သား2ယောက်ကိုသတ်ဖြတ်မှုနဲ့သက်ဆိုင်တဲ့အီရန်တော်လှန်ရေးအစောင့်တပ်ဖွဲ့ဝင်တွေကိုပြစ်မှတ်ထားခဲ့ကြောင်းလည်းအမေရိကန်ဘက်ကပြောကြားခဲ့ပါတယ်။အီရန်နိုင်ငံမှာဆိုးဝါးဆန့်ကျင်တဲ့စန္ဒပြသူ2ဦးကိုကွပ်မျက်လိုက်ကြောင်းအာဏာပိုင်တွေကပြောပါတယ်။ Isfahan မှာဇန်နဝါရီလတုန်းကမငြိမ်မသက်မှုတွေအတွင်းရဲအရာရှိ4ဦးကိုတပ်ဖြတ်မှုနဲ့သေဒဏ်ပေးခဲ့တာဖြစ်ပါတယ်။ဒီနှစ်ထဲအီရန်မှာကွပ်မျက်မှုတွေထိုးတက်လာကြောင်းလူခွင့်ရေးအဖွဲ့တွေကဆိုပါတယ်။အီရန်နိုင်ငံမှာသေဒဏ်ပေးတာတွေများနေတဲ့အတွက်လည်းကုလသမဂ္ဂကပုံမှန်ပြစ်တင်ရှုံချလေ့ရှိပါတယ်။ရုရှားရေနံလုပ်ငန်းကိုယူကရိန်းကဆက်ပြီးတော့တိုက်ခိုက်ခဲ့ပါတယ်။ Stavropol မြို့ကရေနံလှောင်ကန်ကြီး3ခုကို drone ထိမှန်ပြီးစက်မှုစုံမှာမီးလောင်ခဲ့ပါတယ်။ပင်လယ်နက်ကရုရှားရေနံတင်သင်္ဘော2စင်းကိုလည်းပစ်ခတ်ခဲ့ပြီး Azov ပင်လယ်ထဲကရေပေါ်ဝင်းချီဇက်ကြီးတစ်ခုကိုပါထိမှန်ကြောင်းယူကရိန်းစစ်တပ်ကပြောပါတယ်။ရုရှားရဲ့ညာလုံးပေါက်လေကြောင်းပစ်ခတ်မှုကြောင့်ကီယက်မှာအနည်းဆုံးလူတစ်ယောက်သေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ပါတယ်။ရုရှားကဒုံးကျည်အစင်း40ကျော်ပစ်လွှတ်ပြီးဒရုန်း125စင်းပစ်ခတ်ခဲ့ကြောင်းယူကရိန်းလေတပ်ကပြောပါတယ်။လူမှုကွန်ရက်မှာလူသိများတဲ့ Andrew နဲ့ Tristan Tate ညီကိုကိုမိုင်ယာမီမှာအမေရိကန်ရဲကဖမ်းဆီးလိုက်ပါတယ်။လိန်ကျူးလွန်စော်ကားမှုတွေနဲ့ပတ်သက်ပြီးသူတို့ကိုပြည်တိုင်ဘက်ကစုံစမ်းစစ်ဆေးနေပါတယ်။မရိမှုလူကုန်ကူးမှုနဲ့ကလေးငယ်တယောက်ရဲ့မဖွဲမရပုံတွေနဲ့ပတ်သက်ပြီးအမှုပေါင်း38မှုနဲ့သူတို့ရင်ဆိုင်နေရပါတယ်။သူတို့ကိုလွှဲပြောင်းပေးဖို့လဲဗြိတိရှအမှုလိုက်ရရှိတွေကစ조사နေကြပါတယ်။ပြည်တိုင်နဲ့အမေရိကန်နှစ်နိုင်ငံသားခံယူထားတဲ့ဒီညီကိုလိန်ကျူးလွန်မှုတွေနဲ့လဲရူမေးနီးယားမှာဆွဲဆိုထားပြီးတော့အမှားအယွင်းမရှိဘူးဆိုပြီးတော့သူတို့ကညင်းဆိုခဲ့ပါတယ်။ဗြိတိရှသံမဏိကုမ္ပဏီပိုင်ဆိုင်မှုကိုဆွန့်လွှတ်ရတဲ့အတွက်နင့်နာကြီးအပြည့်မပေးရင်ဗြိတိရှအစိုးရကိုဥပဒေကြောင်းနဲ့တုံ့ပြန်မယ်ဆိုပြီးတရုတ်ဂျင်းရဲသံမဏိကုမ္ပဏီကြီးကချိန်ချောက်လိုက်ပါတယ်။ဗြိတိရှသံမဏိလုပ်ငန်းကိုပြည်သူပိုင်ဖြစ်အပြည့်အဝသိမ်းတော်မယ်ဆိုပြီးကြာသာပတေးနေ့ကကြေညာခဲ့ပြီးတဲ့နောက်ဗြိတိရှအစိုးရဟာနိုင်ငံတကာယင်းနှိမ့်မြုပ်နှံမှုစည်းမျဉ်းတွေကိုချိုးဖောက်တယ်ဆိုပြီးတော့ဂျင်းရဲကဆွဆွဲခဲ့ပါတယ်။အင်္ဂလန်မြောက်ပိုင်းကသံမဏိစက်ရုံဟာငွေကြေးအရာရပ်တည်ဖို့မလွယ်ကူလို့ပိတ်တော့မယ်ဆိုပြီးဂျင်းရဲကပြောကြားပြီးတဲ့နောက်ဗြိတိရှအစိုးရထိန်းချုပ်လိုက်တာကတော့တစ်နှစ်လောက်ရှိနေပြီဖြစ်ပါတယ်။အိန္ဒိယလောက်ခံကက်ရှမီးယားမှာတော့တောင်ကျရေကြောင့်ရေကြီးမြေပြိုတာတွေဖြစ်လို့အနည်းဆုံး12ဦးသေဆုံးကြောင်းဒေသအာဏာပိုင်တွေကပြောပါတယ်။နောက်ထပ်လူများပြားလည်းပျောက်ဆုံးနေကြောင်းသိရပါတယ်။ဒီအတွက်ကယ်ဆယ်ရေးတွေအကြီးကျယ်လုပ်နေပါတယ်။မိုးထက်ပြီးတော့ကြီးလာမယ်လို့ခန့်မှန်းနေချိန်မှာပြည်내ဝန်ကြီးချုပ်အိုမာအဗ်ဒူလာလည်းဒေလီကချက်ချင်းပြန်လာပြီးကယ်ဆယ်ထူထောင်ရေးတွေကိုကွက်ကဲနေပါတယ်။တခါအာဇာနည်နေ့မှာအေးထိန်းချုပ်ထားတဲ့မအီကိုစစ်တပ်ကဘုံကျဲလို့9ဦးထက်မနည်းသေဆုံးကြောင်းမြေပြင်သတင်းရင်းမြစ်တချို့ကအတည်ပြုပါတယ်။တန်ဃာတစ်ပါးနဲ့ကလေးငယ်3ဦးပါဝင်14ဦးထက်မနည်းထိခိုက်ဒဏ်ရာရတယ်လို့လည်းဆိုပါတယ်။စစ်တပ်ကမအီမြို့ပေါ်ကိုခနေ့မနေ့17ခွဲလောက်ကပေါင်900ရှိတဲ့ဘုံ3လုံးကိုတိုက်လေရင်တစည်းနဲ့ကျဲချခဲ့ကြောင်းမြေပြင်ခြေနေသိရှိသူတို့ကပြောပါတယ်။ဖားကတ်မှာတော့မိုးကြီးပြီးဥရုချောင်းရေဝင်းနေလို့မြို့နှိမ်ပိုင်းရက်ကွက်4ခုထက်မနည်းရေမြုပ်နေပြီဆိုပြီးတော့ဒေသခံတချို့က BBC ကိုပြောပါတယ်။သောနာရှင်မြတ်ခင်ဗျာ
ခဏကြောက်တဲ့89နှစ်မြောက်အာဇာနည်နေ့မှာအနက်ရောင်ဝစ်စားတွေကိုဝစ်ဆင်ပြီးတော့အနက်ရောင်လှုပ်ရှားမှုမှာပါဝင်ကြဖို့ထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးဖွဲ့ကနှိုးဆော်ထားပါတယ်။ရင်းနှစ်တွေထက်လုံခြုံရေးကတင်းကျပ်ပြီးဗိုလ်ချုပ်ကြီးရုပ်ရှိတဲ့ပန်းချန်တွေမှာပါကန့်သက်ပိတ်ပင်နေတဲ့ခြားကဒီလှုပ်ရှားမှုခြေနေဘယ်လိုရှိသလဲကိုမောင်ပြောပြပေးပါမယ်အ내အောင်လှုပ်ရှားမှု Black Movement ကိုတော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့နယ်မြေတွေမှာပဲအများစုတွေ့ရပေမဲ့စစ်တပ်ထိန်းချုပ်ထားတဲ့ရန်ကုန်လိုမြို့ကြီးတွေမှာတော့ပေါ်ပေါ်ထင်ထင်လှုပ်ရှားတာမျိုးကိုမတွေ့ရပါဘူး။ဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ပုဂ္ဂိုလ်တွေကြာဆုံးချိန်10:38မိနစ်မှာဝမ်းနေကြောင်ထိမ့်မဲ့အနေနဲ့ရန်ကုန်မြို့မှာကားဟွန်းတီးတာတချို့တော့ရှိခဲ့ပါတယ်။အထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအဖွဲ့ကတော့အ내အောင်အဝယ်စားအသုံးဆောင်နေနဲ့ဒီနေ့ကြာရောက်တဲ့89နှစ်မြောက်အာဇာနည်နေ့မှာဝမ်းနေကြောင်ပြတဲ့လှုပ်ရှားမှုကိုလုံနိုင်တဲ့နေရာတွေမှာပူးပေါင်းပါဝင်ပေးကြဖို့တိုက်တွန်းထားတာပါ။ဒီလှုပ်ရှားမှုနဲ့အတူလူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့နိုင်ငံရေးကျင်းသားအားလုံးချက်ချင်းလွှတ်ပေးရေးစစ်မှုထမ်းဥပဒေဖျက်သိမ်းရေးတို့ကို GSCB ကတောင်းဆိုထားပါတယ်။ဒါနဲ့ပတ်သက်ပြီးထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအဖွဲ့ဦးဆောင်ကော်မတီဝင်ကိုမိုးသွေးကအခုလိုပြောပြပါတယ်။ဒီနှစ်မှာတော့ကျွန်တော်တို့ကအာဇာနည်နေ့ကိုအဓိပ္ပာယ်ပြောင်းလဲဖွင့်ဆိုဖို့ရည်ရွယ်ပြီးလှုပ်ရှားနေရလဲဖြစ်ပါတယ်။ Federal Democracy ပြည်ထောင်စုတစ်ခုတည်ဆောက်ပြီးတော့မှတရားမျှတမှုငြိမ်းချမ်းမှုလွတ်လပ်မှုတွေရရှိနိုင်ဖို့အတွက်ကိုအသက်ပေးပြီးဆွန့်လွတ်ခဲ့ကြတဲ့ခေတ်ဆက်ဆက်ကအာဇာနည်အပေါင်းပေါ့နော်။စည်ရင်ပေါက်တာရှိမယ်စည်ရင်မပေါက်တာရှိမယ်အများတရအာဇာနည်တွေနာမည်ကျော်ကြတဲ့အာဇာနည်တွေအားလုံးကိုဂုဏ်ပြုတဲ့လှုပ်ရှားမှုဖြစ်ပါတယ်လို့ဒါကိုလည်းပဲရှင်းပြချင်ပါတယ်။အရင်နှစ်တွေကဗိုလ်ချုပ်ကျေးရုပ်ရှိတဲ့ပန်းခြံတွေမှာပြည်သူအများစုသွားရောက်ဂါရဝပြုတာပန်းကွေပန်းစည်းချတာတွေပြုလုပ်နိုင်ခဲ့ကြပါတယ်။ဒီနှစ်မှာတော့အာဇာနည်နေ့မတိုင်ခင်ဂျွန်နဲ့ဇူလိုင်လအတွင်းရန်ကုန်ပဲခူး AR စကိုင်းမကွေးမန္တလေးမြို့ပန်းခြံတွေကဗိုလ်ချုပ်ရုပ်ထုဆယ်ချီပြီးဖြိုဖျက်ခံခဲ့ရပါတယ်။ဒါအပြင်အ내ရောင်လှုပ်ရှားမှုလုပ်မဲ့တဲ့ကြောင့်ဗိုလ်ချုပ်ရုပ်ထုရှိနေသေးတဲ့နေရာတွေမှာအရင်တက်လုံခြုံရေးတင်းကျပ်ထားပြီးစောင့်ကြည့်နေတယ်လို့ဒေသခံတွေကပြောပါတယ်။တကုံမျိုးသစ်တောင်ပိုင်းကပန်းခြံတစ်ခုမှာဆိုရင်အာဇာနည်နေ့မတိုင်ခင်ကတည်းကဗိုလ်ချုပ်ကျေးရုပ်ကိုဓာတ်ပုံရိုက်ခွင့်အောင်မပေးဘူးလို့ကြုံတွေ့ခဲ့ရသူတို့ကပြောပါတယ်။ဒီနေ့ကြာရောက်တဲ့အာဇာနည်နေ့မှာရန်ကုန်လိုမြို့ကြီးတွေကပြည်သူတွေရဲ့အခြေအနေဘယ်လိုရှိနေပါလဲ။ရန်ကုန်မြို့ကန်တူပြောပြတာကကျွန်တော်ကသွားခဲ့တာကနောက်ကလာအဲ့ထဲမှာတော့ဒီကအရင်နေ့ရလို့အာဇာနည်နေ့ပတ်သက်ပြီးလောက်တာကြည့်ရတယ်ဘာညာမတွေ့အောင်ဒီနေ့ကတော့ပန်းညံနေမှာဘယ်လိုရှိမှလဲကြာခုတော့ကောင်းတာဆက်လာတာဘာမှမတွေ့အောင်အဲ့တိုင်းမှာဆက်တာတာမန်ရုံးပိတ်ရတဲ့တော့မရှိဘူးပြောအပြင်ဆက်တဲ့လူတွေမတွေ့ဘူးအ내အောင်ဝမ်းသက်ဖို့တာဘာညာတော့မတွေ့ဘူးဒါအပြင်ဒီနေ့မနေ့အစောပိုင်းကနေမနေ့10:00နာရီထိရန်ကုန်မြို့ကအာဇာနည်ဗိမာန်မှာခမ်းနားကျင်းပနေချိန်ကြည်မြင့်နိုင်စမ်းချောင်းဗဟန်းဗိုလ်တထောင်ပါဝင်မြို့နယ်တချို့မှာဖုန်းလိုင်းအားလုံးဖြတ်တောက်ခံခဲ့ရပါတယ်ဒီနေ့မနေ့ပိုင်းကျင်းပခဲ့တဲ့အာဇာနည်နေ့ခမ်းနားကိုဗိုလ်ချုပ်အောင်ဆန်းရဲ့သားဖြစ်သူဦးအောင်ဆန်းဦးမတက်ရောက်ဘဲဗိုလ်ချုပ်ကိုဦးအောင်တန်းရဲ့မြေဦးရဲအောင်တန်းနဲ့ဇနီးသာတက်ရောက်ပါတယ်ဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်သူဒေါအောင်ဆန်းစုကြည်ကတော့ဖမ်းဆီးခံရဆဲဖြစ်ပြီးတက်ရောက်ဂါရဝပြုခွင့်မရတာ6နှစ်ရှိသွားပါပြီ။ဆိုတော့ရှင်ဗျာစကိုင်းတိုင်းထပ်ပိုင်းမြန်မာအိန္ဒိယနယ်စပ်ပန်းဆောင်ဂိတ်ကို6နှစ်ကျော်ပိတ်ထားခဲ့ရကဇူလိုင်လ20ရက်မနက်ဖြန်မှာပြန်ဖွင့်မယ်လို့ကုန်သည်တွေနဲ့ဒေသခံတွေကပြောပါတယ်။ဒီကြောင်းမတ်တရာကစူးစီးပြောပြပေးပါမယ်။ပန်ဆောင်ဂိတ်ပြန်ဖွင့်ဖို့အိန္ဒိယမြန်မာနှစ်ဖက်တာဝန်ရှိသူတွေအခုလပထမပတ်အတွင်းမှာနန်ပေါင်စည်းအနီးနယ်စပ်မှာပဲတွေ့ဆုံဆွေးနွေးခဲ့ပြီးဆုံးဖြတ်ခဲ့ကြတာလို့ဒီအကြောင်းသိသူတွေကပြောပါတယ်။နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသနန်ယူမြို့နယ်မှာရှိတဲ့ပန်ဆောင်နယ်စပ်ဂိတ်ဟာအိန္ဒိယနိုင်ငံနန်ပေါင်မြို့နဲ့ချိတ်ဆက်ထားတာဖြစ်ပါတယ်။အဲဒီဂိတ်ကိုကိုဗစ်ကလေးကပိတ်ထားခဲ့တာဖြစ်ပြီးမနက်ဖြန်မှာပြန်ဖွင့်မှာလို့ဒေသခံတွေကပြောပါတယ်။ပန်ဆောင်နယ်စပ်ဂိတ်ဟာဒေသခံနာဂတိုင်းရင်းသားတွေအတွက်ကျန်းမာရေးပညာရေးကုန်စည်စီးဆင်းမှုနဲ့ပတ်သက်ပြီးအရေးပါတဲ့ဂိတ်ဖြစ်တယ်လို့ဆိုပါတယ်။အခုပြန်ဖွင့်ရင်ဒေသတွင်းကုန်သွယ်မှုတွေသာရှိနိုင်ပြီးပြည်မကနေကုန်တင်ပို့နိုင်ဖို့ကတော့လိုအပ်ချက်တွေရှိနေသေးတယ်လို့ကုန်သည်တဦးကပြောပါတယ်။ဒီဘက်ကကျတော့ကုန်းလေးရသွားရင်မပဲပဲလေးပုံပေါ်တာတက်အောင်ပုံမှန်ပေကုတော်ကြီးကမြင့်နေတာနဲ့ဘာမှလုပ်ရမှာမဟုတ်။အဲဒီဘက်ကနော်ဒီတော်ရင်းကုန်မှုအချင်းပဲဘက်ကတရုတ်ဘက်ကနေပြီးတော့လေတွင်းနဲ့ကုန်ပစ္စည်းတွေအိန္ဒိယဘက်ကိုပို့နိုင်တယ်ပေါ့နော်။ဒါမျိုးကုန်ပစ္စည်းတွေဖြစ်နိုင်တယ်။ပန်ဆောင်နယ်စပ်ဟာအိန္ဒိယမြန်မာတရုတ်နိုင်ငံတို့ကိုဆက်သွယ်ထားတဲ့လီဒိုလမ်းမကြီးပေါ်မှာတည်ရှိတာပါ။ဒါကြောင့်ကချင်ပြည်နယ်တတိုင်းကနေတဆင့်ကမ်ပိုင်တီနယ်စပ်အတီသွားနိုင်ရင်တရုတ်ကုန်စည်စစ်ဆေးမှုတွေပါရှိလာနိုင်တယ်လို့ပို့ဆောင်ရေးလုပ်ငန်းရှင်တွေကပြောပါတယ်။ဒါပေမဲ့လမ်းမကောင်းလို့သွားလာဖို့အခက်အခဲရှိတယ်လို့မန္တလေးနဲ့ကချင်ပြည်နယ်ဘက်ကိုကုန်စည်ပို့ဆောင်သူတဦးကပြောပါတယ်။လဟယ်နဲ့ပန်ဆောင်နဲ့ပဲဖွင့်ဖို့ပဲရှိတာပါ။ဒါမှမဟုတ်လို့နိုင်ငံတကာသွားလို့မှမရတာ။ဒီဖွင့်အောင်တက်ပဲကုန်စည်စစ်ဆေးမှုအဓိကမို့အဲ့နဲ့လုပ်နေရပဲဒီလား။ export တွေမရှိဘူးနိုင်တပိုင်းစီးပွားရေးပဲသွားကြတာ။ဟိုလိုသွားလို့မရအောင်။လမ်းကြောင်းကြီးကောင်းတာမှမဟုတ်တာ။ရှင်မရဟိုဘက်ဆိုရင်လမ်းသွားလို့ကောင်းမပေါက်တော့ဘူးမိုးရင်းဆိုရင်ဟိုရှေ့တုန်းကလမ်းသွားလို့မရတော့လားအိန္ဒိယပြည်မကြီးကနေမှာယူတဲ့မပဲပက်စင်းငုံတို့ကိုရေချောင်းနဲ့တင်ပို့ကြရပြီးကွင်းသီးငရုတ်ကြက်သွန်နနွန်းစတာတွေကိုတော့နယ်စပ်ဂိတ်တွေကနေအများစုတင်ပို့ကြတာပါဒါပေမဲ့လက်ရှိပြည်မကနေနယ်စပ်ကုန်သွယ်မှုကမရှိသလောက်ပဲလို့ကုန်သည်တွေကပြောပါတယ်
မြန်မာအိန္ဒိယနယ်စပ်ဂိတ်တွေရှိတဲ့စကိုင်းနဲ့ချင်းပြည်နယ်တွေကတက်မူးနဲ့ရီခေါရာနယ်စပ်ဂိတ်တွေကိုလည်းပြီးခဲ့တဲ့လပိုင်းတွေမှာဖွင့်ထားပေမဲ့အဲ့ဒီမှာလည်းဒေသတွင်းကုန်သွယ်မှုတွေသာရှိတယ်လို့ဒေသခံတွေနဲ့ကုန်သည်တွေကပြောပါတယ်ရှင်။ သောတာရှင်များခင်ဗျာစကိုင်းတိုင်းထပ်ပိုင်းအင်းတော်ထိကြိုက်နဲ့ကတာဘတ်မှာတိုက်ပွဲတွေပြန်ဖြစ်နေလို့ဆက်သွယ်ရေးတွေပြတ်နေပြီးခီးတဲ့ကားတွေနဲ့ကုန်ကားတွေပိတ်မိနေတယ်လို့ဒေသခံတွေနဲ့စစ်သတင်းရင်းမြစ်တွေကပြောပါတယ်။ဒါ့အပြင်အဲ့ဒီဘက်နဲ့ဆက်နေတဲ့ကချင်ပြည်နယ်အင်းတော်ကြီးဘက်မှာလည်းတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဆိုပါတယ်။ဒီကြောင်းကိုဟိန်းကိုဆိုကတင်ဆက်ပေးပါမယ်။ ရွှေဘုံမြကြီးနားလမ်းပိုင်းအထိကိုရောက်တဲ့ထိချိုက်ကတာနဲ့အင်းတော်စတဲ့ဒေသတွေမှာတိုက်ပွဲတွေပြန်ဖြစ်နေတာလို့ဒေသခံတွေကပြောပါတယ်။အင်းတော်မော်လူကတာဘက်ကစစ်စခန်းတွေကိုကာကွယ်ရေးတပ်တွေဘက်ကပြီးခဲ့တဲ့ရက်ပိုင်းတွေမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်ပိုင်းတိုက်ပွဲတွေပြန်ဖြစ်နေတာလို့ဆိုပါတယ်။ထိချိုက်နဲ့ကတာကြားမှာတိုက်ပွဲအပြင်လမ်းပိုင်းတွေကိုပါမြေတူးဆက်တွေနဲ့တူထားတာကြောင့်ဆက်သွယ်ရေးလမ်းပိုင်းတွေအားလုံးပြတ်တောက်နေတယ်လို့ထိချိုက်ဒေသခံတွေကပြောပါတယ်။လက်ရှိထိချိုက်ကနေအထက်ပိုင်းကိုဆက်သွားလို့မရဘူးလို့ထိချိုက်ဒေသခံတအူးကအခုလိုပြောပြပါတယ်။ ဒီတိုင်းနဲ့ကတာကတောက်မော်ပဲမှာဖြစ်တာခဲမိုင်လောက်ဝင်လမ်းတော့ဘက်ဖိုးတွေနဲ့ကုတ်ပြီးဖြတ်ထားလို့4ရက်လောက်ရှိကားအဝင်ထွက်တွေဟာမရှိဘူးကြကျွန်တော်နေတာတစ်လပဲရှိပုံမှန်ချိန်နေပါပဲကျွန်တော်တို့မြို့ကတော့အေးချမ်းချမ်းပါပဲ ပြီးခဲ့တဲ့ဧပြီလကုန်ပိုင်းမှာတော့၎င်းကနေစပြီးတော့ထိကြိုက်အင်းတော်နဲ့မေလမှာတော့မော်လူကိုစစ်တပ်ဘက်ကပြန်သိမ်းယူခဲ့ပါတယ်။အဲ့ဒီနေရာတွေနဲ့ဆက်ဆက်နေတဲ့ကချင်ပြည်နယ်မိုးညင်းမြို့နယ်ထဲကအင်းတော်ကြီးဒေသမှာလည်းစစ်တပ်ပြည်သူ့စစ်ရှမ်းနီတပ်အဆန်နေတို့နဲ့ကချင်လွတ်လပ်ရေးတပ် KIA PDF ပူးပေါင်းတပ်ဖွဲ့တွေဒီနေ့အထိတိုက်ပွဲတွေဆက်ဖြစ်နေတယ်လို့စစ်ရေးသတင်းရင်းမြစ်တွေက BBC ကိုပြောပါတယ်။ဇူလိုင်19ရက်ဒီနေ့စစ်ရေးအခြေအနေတွေကိုတော့အကြောင်းသိရှိတဲ့စစ်ရေးရင်းမြစ်တူကအခုလိုပြောပြပါတယ်။ ဒီဟဲပူဟဲပါတဲ့ဒီဘက်6ဝက်ဘက်ကြီးကအရှိဘက်ကတစ်ချောင်းလုံးကပြန်ရင်နဲ့တော်လိုင်းဖွဲ့ထိချုပ်တာကနောက်ဘက်ကဆိုတော့3ပုံ2ပုံကိုပြန်ရင်နဲ့တော်လိုင်းဖွဲ့ထိချုပ်တာပေါ့ဟိုဘက်မြောက်ဘက်ချမ်းကတော့အကုန်လုံးကိုယ်နေနေတွေပေါ့တောင်ဘက်ချမ်းပဲသူတို့စစ်ကောင်စီထိချုပ်တာအင်းတော်ကြီးဘက်ကအချိန်ကြီးကစစ်ဆိုင်နေတဲ့အခြေအနေဟုတ်တယ်ဟဲပန်လန်းစုံအဲ့နေရာမှာစစ်ဆိုင်နေတာဟုတ်တယ်ပြီးခဲ့တဲ့မတ်လက KIA PDF တပ်တွေသိမ်းပိုက်ထားတဲ့အင်းတော်ကြီးဒေသအနီးလုံးတုံရွာဟဲပန်လန်းခွဲမှာရှိတဲ့ထွေအုပ်ရုံးကိုတော့ရှမ်းနီတပ်အဆန်နေဘက်ကဒီနေ့မှပြန်လည်ထိန်းချုပ်ထားတယ်လို့မြေပြင်စစ်ရေးအခြေအနေသိရှိသူကပြောပြပါတယ်အဆန်နေခြေကုပ်ယူထားတဲ့လုံးတုံရွာကအနောက်ဘက်စခန်းကုန်းကိုတော့ KIA PDF ပူးပေါင်းတပ်တွေပြီးခဲ့တဲ့ရက်ပိုင်းမှာပဲသိမ်းပိုက်လိုက်တယ်လို့လည်းဆိုပါတယ်ဒါပေမဲ့အဲ့ဒီနားမှာစစ်တပ်အထိုင်ချထားတဲ့စခန်းတစ်ခုတော့ကျန်နေပြီးတော့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဒေသခံတွေနဲ့စစ်ရေးနှိစက်သူတွေကပြောကြပါတယ်ဒါအပြင်စကိုင်းတိုင်းကမုံရွာ6ဦးနဲ့မြောင်စတဲ့မြို့နယ်တွေထက်ကကျေးရွာအချို့နဲ့မန္တလေးတိုင်းငစွန်းမြို့တို့ဘက်မှာလည်းစစ်တပ်ကဒီနေ့ပဲဒေကြောင်းတိုက်ခိုက်မှုတွေကိုပြုလုပ်ခဲ့တယ်လို့သိထားရပါတယ်ခင်ဗျာအေးထိန်ချုပ်နေမြေတွေတဲကရေဘေးသင့်သူတွေအတွက်တရုတ်ရွမ်ငွေ3သိန်းခွဲကိုလှူတယ်ဆိုပြီးတော့ NUG ကသတင်းထုတ်ပါတယ်။ဘူတီတောင်ပါဝင်အေးထိန်ချုပ်မြို့နယ်6ခုထက်မနည်းမှာဇူလိုင်လကရွာပေါင်း10ခီပြီးတော့ရေနစ်မြုပ်ခဲ့တာဖြစ်ပါတယ်။တနင်္ဂနွေညချမ်း BBC မြန်မာပိုင်းအစီအစဉ်တွေဒီတင်ပြီးဆုံးပါပြီ။ BBC ကိုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ BBC သောတာရှင်များနဲ့တကွာမြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှဖျားအေးချမ်းပြီးဘေးပရာတွေကင်းဝေးကြပါစေလို့ BBC ဝိုင်းတော်သူဝိုင်းတော်သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။